ကဲမိုင်မင်းအမှန်ကိုကြည့်ရှင်ခဲ့ကိုမစိုးစားနဲ့နော်မင်းကအတိတ်ကလေးကြီးရဲ့လာမပြောမနေနဲ့နော်ကျမမားတော့ပါလေကိုပြန်စေခင်လိမ့်နမင်းလိမ့်မယ်ဆိုငါသိနေပြီမင်းမှားသွားရဆိုလည်းအဲ့ဒီအမှားတော်ကိုပြန်ပြီးပေးဆက်အဲ့ဒီအဖြစ်ကြောင့်မင်းခံရမယ်ကွာမင်းဟုတ်ကျမမားသွားရဆိုတာလေလေကိုတင်ဆိုင်ကောင်းမှုအတွက်ပါဟုတ်ကျမတို့ရဲ့ရှင်ရည်အတွက်ပါကိုတင်ဆိုင်ရဲ့တော်သမမင်းလေကမင်းအဖေနဲ့တပေါက်တည်းပဲကျမမင်းကရတော့ပါပြီငါကြိုက်လို့နတ်ပါးစက်နဲ့ငွေဝယ်ပြီးနတ်ပါးစက်နဲ့ငါတော့လေငါမစော်ရလေဒီမှာကဲမကြီးဒီကသမားဆိုတာတိတ်ခါရှိတယ်စစ်စာရှိရကနေနားလေလားဘယ်ရဲ့သမားမတိတ်ခါမရှိပါဘူးကိုတင်ဆိုင်ရဲ့အရက်သမားရဲ့အရက်မူလာလို့ရှိရင်ပုံမှန်မဟုတ်ကြတာကြီးပဲလေမူးရင်မူးမူးရင်ယူကြတာပဲမယူလို့ရှိရင်ဘူးတဲ့လူတွေကြီးပဲဥစ္စာဟာဟာနင်းတော့စော်ရကြနင်းတော့ထက်ပြီးစော်ရလားကျမကြီးနေစေနင်းကိုဝဘူးစေစေကျမမစင်းနိုင်ဘူးကိုတင်ဆိုင်ဟာမစင်းနိုင်ဘူးစင်းနေမှာခေါ်ကြလားနေလာလာလာဟဲ့ဟိုပြည့်ပြတ်ဖို့ကာစင်းနိုင်ဘူးစေကျမမစင်းနိုင်လို့ပြောပြီလေကိုတင်ဆိုင်ရဲ့ဒီအရင်ကျမလည်းပိုင်တာပဲမင်းကငန်းတိုင်းစူးပွားဖွဲ့နေလားကျမကြီးငါမင်းနဲ့တော့မနေချင်ဘူးငါမင်းနဲ့လည်းမပတ်သက်ချင်တော့ဘူးနော်စင်နိုင်ပါမင်းဘယ်တော့မှနိုင်လို့ပြန်မလာနဲ့ကျမမစင်းနိုင်လို့ပြောနေတော့စင်နိုင်ပါဟဲ့ငါကလည်းဟဲ့ငါကလည်းဟဲ့ငါကလည်းတင်းစင်းကတင်းစင်းဒါမလို့လာမလို့လေဟမ်တင်းစင်းရှင်းပါခင်လေလေဘာဖြစ်လာလဲမင်းရောက်ရင်လာလေဘာဖြစ်လာလို့မင်းမရလေဟမ်ပြေးပါမင်းအဲ့လိုပြောတော့ဘာဖီလင်းမှမရှိတော့ဘူးကွာ။အေးပါ။ခင်ဗျားလေဗျာ။ဖီလင်းမရှိလည်းမတတ်နိုင်ဘူးနော်။ကျုပ်မှခင်ဗျားတို့လိုအိမ်မပိုင်တာဗျ။ဟာလေဆေကအဲ့မင်းမာယာကဆိုရယ်နာမည်ဆိုးယူလေ။လက်ချိုးပြမင်းကြိုးစားတတ်မှာကွာ။ဟဲ့။မင်းအဲ့မနှောနေလား။အဲ့နောက်ရမဟုတ်ဘူးကမင်း။မင်းမခင်မမကြီးကြောင့်မင်းတို့မသိရလည်းမဟုတ်ပဲနဲ့။ဒီမာယာအဓိကတရားခံမင်း။ဖဲနဲ့ကွာမင်းမအရှိတော်မြောက်သူမင်းဟင်းကိုနဲ့ကွာဖင်တော်အောင်ကြောက်။ဒီမှာဟိုမင်းမိမလေးဟိုယောက်ျားနိုင်တယ်ဆိုတဲ့ဟာကြီးကိုအရသာများတွေ့နေလားမို့လားဟဲ့အောင်အေးစေဒီမှာနော်ဟောအေးစေမှာအေးလုံးမပေါ်ပါဘူးမင်းပြောချင်တာကိုမင်းကြိုက်တော့ပြောတေးအောင်ပြောငါတော့သွားတော့မယ်ဒီဘက်ကမင်းတို့ရှင်းငါနောက်တစ်ခါမှမင်းတို့ပြည်ပြီနော်ရှင်းကဲပြောမလို့ရတော့ကွာဒီကောင်ကမာယာကဥက္ကဋ္ဌကြီးမင်းအခုပြန်နေမလားဘာသက်ကအရက်စုံနံမှာဆိုလို့ဒီလိုကိုးရလေးတရားတော့ဝါသွားအောင်ပါမယ်အဲ့ဒါမှမလို့ပြောတာဗောဗျာဒေါကကြီးမှလေမိမဆိုတာမရှိမကောင်းရှိမကောင်းကဲအေးသိလို့ဒီဝိုင်းကိုမိမဆိုက်ရှင်လိုက်လို့နော်ဟုတ်ကဲ့အဲ့တော့ခါလီပိုင်ပဲလေဒီကောင်နေတဲ့ရှင်ကြီးအပေါ်လေးရှောက်ပြောနေတယ်ရှင်မသက်ကိုရှင်ဟပြီးကိုယ့်အနတ်ကိုပြန်ခန့်နေရမလားမင်းမင်းဘာလို့ခံမလဲဟာကိုယ့်အနတ်ကိုခန့်ကြလား
阿叔不在哈？你怎么不在哈？都表你了？你妈嘞！哎，我那个没搞过。不在哈？都表你没？嗯。哎，不配！哎，不配！嗯嗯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 放假了，对，我你到家，哎呀，我一进入，哈哈就转了，你跟我讲，心中乐了，我昨天放假了。天哪，天哪，是谁报道来骗的？我看你，我报道了，你，报道，哎，报道，报道，报道，是有报道看你，报道比 A 你多嘞。我，你那边我可不懂。你跟我爸表姐没？爸表姐是谁嘞？爸妈表姐是谁？我家的。俺妈我们是谁？哎，伊拉呗，伊拉呗，哪伊拉不？喏，你不对，狗屁狗不对叫，对吧？狗屁狗难说的，说了我那种唱歌都没样子。我初三的最多在那里念一些，唱歌的那教的那我都没看过，那还狗屁念多少没？喏，那边没啥人录。OK， 那他们没家的。哎，你来呀，俺们就这样。没好报告，他没报告。什么？俺们那有不了的，我们出来新里边那谁呀？谁呀？谁呀？你八百多的那家，哈？你二里嘛，领导提供你那边还有多少张嘛的，哈？多少张嘛的？啊？多少的？多少？人家有包票多少张的？哈？人家是也请妈妈张，多少多少张的张？他今天不干，你有表妹来，你那边没有朋友去的，哈？没去报告。他为什么闹你啊？人家现在你娘的说，娘的是，娘的都被骗来家业，这么表现。嘿，娘的，不，我看那个表嘞，我看那个老表嘞，喏，那媳妇不着我们的心，媳妇把他那边留心，喏，你都爱来看他，都爱生气生那点冤，吃啥都怎么样，动啥都怎么样。家业，哪里？不来吧。哦，一表。不来哩，奶奶闹着玩，说你喏。我跟你说你嘞，闹着了，不来嘞，不来嘞，闹着了，你都喂。看不清，你着急了嘞！戴西尼把你西尼都打破。我家里啊嘞，我戴西阿西我阿不生下来骗你呗。我姑娘嘛，人家都是来啦，人家来哩，这大嘛戴先生奶哟。啊，都在那屋讲话挂，人家就急的，都急的，都被带了。嗯，啊，这个我先要了那边，干好了吧？比，走走，我再去溜溜呢。走走，去走去走。老表们安宁，老表们安宁。你干嘛跟我们这么老看啥人的吧？老妹，好用好用，快来！哎呀，哎，那把路，哎，哎，你这么的，你这么的，这弄的，好好好，把那个枪给我吧，打不起。那没记得，那这妈的彪彪，这给我介绍姑娘，还彪三，姑娘的事我也不要管。懂不懂？哈，阿木的，这起码要家伙，要这不能垃圾家，回家都冇个光明。哎，怎么样的啊？谁买张奖奖票的？啊，毛多的。这么会找人？介绍姑娘，中奖不赚钱了，就那这样的，等你。东西，我是东龙那边的。东龙，你在哪里啊？知道东西呢？哎，东龙可不是肉嘛，这个这样的。没啊，这些嘛，东龙那边的，可怜我不会的了，骗你的吧，我讲。东龙可怜我们老不会了，喏。没嘛的，阿达，对了，都是这条的，六百块呢，阿达，太便宜了，哎，六百块，东明阿达，算我骗了，我六千啊，六多少呗？哦，哎，六骗我呢，没啊，都来这个多拆了哦。都拆了，不都拆没？没啊嘞，哎，拆了吧。他来吧，我们这才能站起来。你不来，我呢？别上微信了，不然你信。
哦，俺俩呢？俺总共起码包过，就这么着，怎么样？哎，爸，明天了，包过。要不，那咱俩走，那走。要不，那走。哈哈哈哈哈。但是那是你作业。哎哎哎，王少，这酷些呢？我阿里不上，我平时回来你家边边么呢？就让张弟来，不然别呢，别呢。哦，哎，是你来。哎呦，别呢，俺没忘，没忘，不走，不走。 没嘛，俺没嘛，没嘛，不怎么，不咋。没嘛，俺不咋不，没嘛嘞，俺不的，主要看你每天加班回来，你嘛干啥子都要问咱老弟我不。没有，不是你还没嘛，咋不咋的？不是你还嘛嘞，没嘛嘞，我碰到屋里头，哎，你考察的，天天不收家里就不管了。哎呦，没中，没嘛嘞，不是没打给学过去那个，啊，都让人们得罪了你，不怕呀那个。没有，你嘛嘞没得罪了你，爸爸不要了你。啊，没中了你，没干几年了，不咋了。 哎呀，他这我弄不了我。哎，好的，我赶紧领你，他有点麻烦，你赶紧帮忙。哎，不，拍啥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 。中了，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 中
မေဒါတမလို့ကုန်နေရမယ်လေဂျာကိုတက်စိန်နဲ့ဟုတ်ကဲ့အော်အေးတွေ့ရတာဝမ်းသာပါလေကွင်းမှန်ပါပြီဟုတ်ဂျာဒါပလဲတို့အမေမှတ်ကြည့်နေရောနဲ့ဟုတ်ကဲ့မောင်လေးရဲ့ကုန်ဒီမှာလောပါအစဉ်ပြေရလားဟင်ပြေပါလေတတိယတဘောကောင်းပါလေအေးမောင်လေးရဲ့တစ်ခါကြာနေယောက်ျားလေးတပိုင်မဲ့စိတ်ကောက်တက်တယ်ကွဲ့အဲ့ဒါတော့နည်းနည်းလေးတန်းချင်းခံပြီးနော်အရောက်ရဲသူကဟိုနန်းတွေကိုနားလိုက်ပါလေပြေဟုတ်ကဲ့ဒါနဲ့ဂျာကြီးဂျာကြီးကတော့အစိုးရပဲနော်ခုနကဘုန်းကြီးတွေပြန်ကြောက်ဟုတ်ဟုတ်ကွဲ့ကိုတမင်းစိုးလာတာအော်ဟိုလက်ဆောင်လေးနဲ့သိနေတာနဲ့ပြီးတော့ဟိုရုံးဝင်နည်းစိုးပြန်သွားပါလေတမင်းစိုးလာခဲ့ဟုတ်ဆိုင်ကျဲလာပြန်ပါရတာပလဲကြိုက်ခဲ့ရအောင်လေ။ဟာ။ကိုမလေးဟိလေးတစ်ချက်တော့။အော်ဟိအောင်ဟိလိုက်ကြိုက်ကြရတယ်ကွာ။အခုတော့တက်တာဒီတက်ထားတယ်နော်။ဟုတ်ကဲ့။ဂျိုင်းစားနော်။အိမ်မွေးငါလေးအမေကိုယ်တိုင်ချက်ထားတာ။ဒီလက်ရသိပ်ကောင်း။မလေးတမီးရဲ့အမေကိုမြောက်ပြောနေတယ်။ဟင်။ဒီအောင်လား။ဒီအောင်လည်းကွာ။အဝါစားနော်။ဟုတ်ကဲ့။ဟိဖျက်လား။ဂျိုင်း။ရုံးပြန်ရလို့ရှင်လေလေ။ရုံးမှာကြံနေတဲ့လူတွေကိုလွတ်ပြောနော်။သိကြ။သားတော့လေသူတို့ကမလွတ်ပေးလဲလာမှာနော်လွတ်လို့လာလိမ့်မယ်သိကြသိကတော်ကုန်ပြီကြည့်ပြပါမယ်။တော်ရုံနဲ့။အော်တော်ရုံလား။အဲ့ဒါဆိုလို့ရှိရင်ဝေယုံမှကျန်နေလို့ပြောလှုပ်ကိုမမေးတော့နော်။ဟုတ်ကဲ့ကြည့်ကြည့်နော်။တော်ပြီလား။ဟုတ်ကဲ့ပါ။အေးခုနကဦးကလေးတလားအလိုလားလေပစုကအပြင်းနဲ့ပစုပြင်းနဲ့ဟုတ်ဟုတ်ပြီလားကွေးဒီလိုတမီးတို့ကကြည့်နေဆော့တယ်ဟုတ်ပြီလား။သူ့လက်ချက်ပေါ့အေးဟောဘာလို့လောက်ရတာလဲဒီလိုထားရဲ့အဲ့တဲ့ကိုဆိုးလိုက်တဲ့ကလေးလေးမဟဲ့နင်စောလိုက်လားဟမ်နော်ဝရီရတဲကောင်းနေလားဟုတ်တယ်ဂျာကြီးရဲ့လိုင်းကားစီးရင်နောက်ကြောင်မှာကြည့်ဖို့ဆိုပြီးတော့တက်စီစီးပြောတာဟဲ့ဒီကားပြန်ငါ့ကိုမျက်နှာကြည့်လို့ဘယ်ကြည့်ပြောနေတော့မဟုတ်ပါဘူးဂျာကြီးဟာဒီကောင်မလေးဘာဖြစ်နေလဲဒီကောင်ဟာဂျာရလာပြီလားဒီရောက်လာပြီရောက်လာပြီစကားပြန်မျက်နှာကြည့်ပြောဘယ်ကြည့်ပြောနေကြလဲဟာသူ့ကိုယ်ကိုကြည့်ခဲ့လားဟာနင်လည်းကြည့်ရပါအေးမလေးနားမလားကိုရမုန်းနေကြည့်ဂျာကြီးအိုက်နေလို့လားအေးဒါအိုက်ရရှင်းနေဒီလိုလို့ချစ်တာကျင်လားဒီလိုလေးကြည့်ချင်ပါဦးဘာလို့အဲ့ဒါကြောင့်ပြစ်လိုက်ရင်လည်းကိုယ်ကဘာစားဒီဟာဟာဟာအေးရမင်းဟိုမင်းလည်းမင်းလည်းမတော်ဘူးကကိုယ်တို့ဘယ်ရလဲဘာလို့တော်တယ်ဟာအေးမင်းမလေးကျုပ်ကပထမဆုံးအဲ့ဒီတော်တယ်ဆိုတာဆိုတော့ဘုန်းကြီးတွေရှိရော
哎呦，没有路费了。哎呦，哎，好，哪里来？哦，没路费啊，没没啊，没，多了没可以的，我阿家都亏了我点钱嘛。我不会让你，我不会让你帮我来接喽，过去过来我变接喽。要摸摸你干嘛？好，哎哎哎，好，有人。哎，老婆，我这里我最有名的啊！我没搞哎，卢院长，因为我这不没那么几个人，啊，万一你是看错了，我没那个呀。你这么说，不都比他好，我就叫刘院长，刘院长。不要紧了，但我不要紧了，好，你们来，你们来，哎，你可以跟上，走，来，别别别，我这个人呀，快快点，啊，快点走，快点走啊，快点走，林三，安全性，啊，就这白的人呀，出不去了。哎呀，可怜的，他一把人呢，臭了没？啊，没呀，这可怜的，我天天臭不拿管面子，我操，刚才就到那路真让腿差了。你来，我一边没来着，一礼拜就出不了头，喏，你出来我们。雪芳，看，这把雪芳嘛不叫阿玲吗？谁叫阿玲？我酷酷撇来着喂。阿玲没办法哦。雪芳的家没有大吗？我的阿玲来有大吧嘞，我阿六哥给他还有。后边嘞。后边嘞。他怎么？进门路，来，来坐来。啊，我这都你拉的，要不？我抽片。啊？这个抽片。你听讲，哎，看你讲，哎，谁给批的？不帮忙弄批牌的。啥表你嘞？不抽片怎么？切！切！哇！地板的。嗯。地板过来。问问啥呢？没多少别话了。妈，现在弄现在谁闹自己的呢？这边老婆拢干不住嘞，啊？搞的呀，别个当好看嘞。我二路对不对吧？俺中国人很干净啊，讲道理。慢慢叫嘛，我听老的说，怎么慢慢叫？啊，你那不弄干了，我是听不着呀，你那。你听到没？来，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 搬回来，搬回来，他搬回不包的，爸妈不舍得吧？我不得，我叫我干爷谁的呢？我亲娘我拿来的，阿拉的对，阿拉错了。啊？干爷谁的？亲娘我阿拉对呀。好的。哎呀，叔，你怎么把这样把他的回来骗没？好的，阿拉就搬回来了，不要了。是回我的吗？我的谁？那你还有谁？妈的，你就到那咱们不要工作接我，来，还有人没有？哎，不是你先培养呀嘞？培养？啊？小美女嘞，不是你培养呀嘞喽？对不对？哪有这种美女培养呀嘞？不是你嘞，刚才你我阿哥对啦。哦。哎，谁家嘞？谁家宝？那啥？这把美女骗嘞？哎，不是。
တယ်ဖရားရလဲလို့ပေါ်လေမလေးအဲ့ဒါဟိုဟာတုံမင်းရတဲ့နေငါတိတ်ခါလာဟမ်ဒီမှာတိတ်ခါရဆိုလို့ရှိရင်လေအိမ်ပေါ်မှာရိုးတန်းတိတ်မှာလားဘာဖြစ်လို့အဲ့ကားချင်းနေကောင်အောင်မှာချင်းကသွားတိတ်ရတာလဲဟမ်ခိုးကမှာဆိုလို့ကဘာလဲခိုးကမှာလို့လေနေဟမ်ခိုးမလေးခိုးဖို့ကမှာဆိုလို့ဟွာအဲ့ဒါတော့တယ်မို့ကွာ။ဟိုကော်မတီကစူပဲစူပဲစူပဲပြဿနာလေ။ဒီမှာနေအဲ့ငါတော့တယ်လို့ပြရမှာ။အဲ့ကြောင့်။ကောင်းပြီလေ။အဲ့ဒါဆိုလို့ရှိရင်စူမဲပောက်တဲ့လူကိုမနှက်ဖြတ်တိုင်းအဲ့ယုံခေါ်လာခဲ့။ကျွန်မကတော့သူ့ဒီစုတွေထုတ်ပေးလိုက်မယ်။နော်။ဟုတ်ပြီလား။ဟုတ်။ဟဲ့။ဟိုပါမေး။နော်။ဆောင်။ကျွန်မ။ Okay. ဒါ။မသားရဲ။ที่ไหนมันรู้ด้วยฮะก็แค่ดีแล้วดิที่บ้านนี่ล่ะหนิป้องมันได้หรอที่เอวยาวุษาอารมณ์งอป้ายตาวะก้าวยีเส้นเลยสีท้อเลยก็ไอ้ตายชีวิตหลุดอ่ะอะโหนะลงเลยโหตัวก็ซวยแลนน่ะโหฉีนี่ก่อก็ฮะเสร็จแล้วพามาแล้วทีนี้เราปุ๊ดตัวน่ะเดี๋ยวเอาหน่วยนี่ป่งไล่ดิตะคาวเนมูเสียหลุพั่วทํามาจนตะคาวเนมูอย่าเอามาจนยูๆตาๆติ๊ดสาวจีนะแม่มาอยู่ป๊อปไปไล่ตาติ๊ดสาวชื่ออลุตมะมองเปยพามาลุลุชาถ้าสุขชะเสร็จแล้วดีขึ้นมามีรู้ลุมีว่าตุ๊ยมาแล้วไม่ใช่หูแม่อยู่มาแล้วไม่ใช่หูแม่อยู่มาแล้วไม่ใช่ฮะแปลว่าไม่ใช่เสียได้มาไม่ใช่แต่แม่ท้าไอ้มันไม่รู้ฮะมีรู้ก็มาให้มาไม่รู้ไม่รู้มาฮะไอ้เบี้ยเนี่ยไม่มีไม่ดีหรอกไอ้เนี่ยไม่บอกเนี่ยแต่ที่เอ้ยลุกขึ้นๆมามาอีลุกขึ้นมีไม่มามาอีเดียวงาไอ้เนี่ยเราไม่ต้องไปโหดิจริงๆมาไม่ได้หาดูดิหาดูไอ้กูไม่งาฟังอ่ะนี่นะมาดูมามาใช่แล้วมาดูป่ะมาดูอ่ะเอามาดูอ๋อซิเว้ยมีเตียมาจ๋าอีเนี่ยโหซิ้นนี่แหละสิดไปว่ะแล้วมาดูกูอึนได้มั้ยทำไม่เสียดีเนาะกูอ่ะช่วยกูรู้ว่ามึงมาน้ําโกไรไม่เสียดีเว้ยเนี่ยบาละมามาโทรไม่ได้มึงอ๋อโทรพ่อก็ไม่โทรมาไม่โทรโทรไม่ได้หรอกหมูตีนเซียนอ่ะอธิวะมีตีนไม่ได้มาดิกว่าดูดูแล้วใช่ป่ะเค้าเนี่ยไอ้โตเตชาไม่ซิซิเว้ยละแม่กูยังโทรเยอะเลยดิเจตนาผิดแต่หลุยโจอ้ายปิ๊บเนาะจุกก็ไอ้โหลผิดไม่คันไหนอือโอเคยินดีดีซะมาครับดูก็ข้างนอกก็จะได้มาเนี่ยแหละใช่ก้องน่อเนี่ยไอ้ห่าก้องน่อจะมาลาวิเล่มดิล่ะทุกข์ไข่เนี่ยงาซีนแล้วไม่เสียสิบ่สมมุติโหอะแล้วဆိုတော့ရှင်ไอ้ซีนเนี่ยบะเล่ซิไล่มั้ยดิย้ายเปลี่ยนเล่มทุไล่บ่เนี่ยนี่ซิมဆိုတော့ซิไล่ติชาร์ก็ซิน่ะแล้วตะคู่มาวายนิ้วมือตะเรียงาเว้ยซิมาโหไม่เสียเสียบ่อูย้ายเนี่ยดิโรงงานเกษตรเนี่ยบะเล่ซ้วนจิ๋มมีตาบ่โหย้ายก้องจิ๋วอ๋องโหลตําใหญ่ตามาตาเผาะไล่มามานี่บ่มานูเลยบ่ได้มาตบบ่ไม่เชื่อหรอกย้ายตบก้องมาเลยว่าจูกดดูแท้ปลาเอาปูยုံเนี่ยบ่ฮะล่ะยုံเนี่ยเนาะยုံเนี่ยกูอ่ะนี่ตะยုံลงมาอลุเนี่ยปะตันอัจจัญญ์ปัญญาแลอัตตะซอพี่รอตูอ่ะตะเทดูมาตูมาเองบ่มาชั่วบ่สิเอ้มื้อน่ะมาลอรองาบ่บ่เป็ดมาเนาะอลุอยู่มานี่บ่แม่บ่ได้หญิ่นเลยบ่ได้หญิ่นอ่ะกูงาก้าฉินนึงกองาเตชาพุ่ดออกได้ปะซอมกูเนี่ยหามาอีตึ้งว่ะเหรอตะเปียงมาจังกูเปี่ยวมาเว้ยฮะแกอ่ะมีเยอะๆมีเยอะๆนี่ก่อนโปรเจคเตอร์ก่อนเฮ้ยตัวเอ้ยบลูโน่ด้วยล่ะดูด้วยมั้ยง่ายมากค่ายไหนตะดองซาฮะเออจะนักงานจี้ได้อุ้งนึกว่าไล่ไม่จี้ได้ตะดองซาก็อยู่ซื้อนะก่อนไอ้ประเสริฐนี่ด้วยเราง่าอุลาแม่กูตู้ไม่เอวตัวอัดดิกูก็ใต้น่ะบ่วะโอ้ไอ้ตัวนี่มันบ้ามากมึงเนี่ยอ่ะรอบต่อไปเม้มๆมาบลูมาช่างไม่ตื่นไหนเนี่ยนีนัดตะคู่มาไปมั้ยเดี๋ยวตอดๆมึงตอไล่ตอง่าเม้ใส่อยู่จริงไม่ใช่หรอเนาะตอไปคือก้าวนี่แหละช่องนี่ดูอ่ะยูอ่ะมาเอ้ยเม้อะหลอก้าวช่องนี่ญาติยงซีน่ะเนี่ยคาราโอเกไซน์กูป้อมเลยคาราโอเกไซน์มาเม้ช่องนี่แหละก้าวอยู่ดิไอ้เหี้ยเนี่ยซี้เปลี่ยนมากว่ะแกโหดเลยเฮ้ยเม้มาไล่มาไล่มาบ่ไม่ได้ง่าอูรอบก่อนดิไอ้เหี้ยเนี่ยซี้มาเปี่ยวนะกว่ะไล่มาโอ้ตะคู่ละทีไม่ใช่หรอกไม่ใช่หรอกไม่น่าเต็มว่ะอ๋อไอ้ไอ้ตัวมันปูซ้ํามาเนี่ยไอ้เคสอ้าลงงาตาวินอยู่แหละกว่าโหพี่ไต่ดีกว่าแกตาวินมึงอ๋อตาวินไอ้ย่าโหตรองหน้านักของย้ายตาชิเอมึงจะตาลีอยู่เนี่ยมามาแกอยู่เนี่ย
你要是妈你不回家了你老婆你我亲亲你我不回来老婆出来了看到看到你也有我没你离开这家里有地是我娘哎我啊太久看着不离啊就别回回老婆都不准老婆为什么不用不起来过来呀哥哥哥呀爱多他就看啥不理啊有没鬼不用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 不别在那边讲完的话，俺这是道别礼，没人来。哦，爸妈别在那边站嘛。啊，站嘛，站嘛，站嘛。靠边，来过来。别丢人家了。哎呀，哎呀，没不了兵了，你说你先嘛，俺要谁也不吃，俺老公谁不来吃，谁不来，俺要谁来比？看那猪肉彪子。啊，猪肉彪，家里，哼，哇哈。不要送啊帮助你还有钱啊你对到你哎哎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 对起来啦！哦，你那里没有那个老人了，对起来啊，是为嘛？是也是为啊，陪了兵马嘞。那，在哪一步？他在哪一？好比阿叔老先，是为比俺呢，哎，七千单点那个，喏，先龙王当男的喏。哎，哪位？哦，那要你要叫的也，你要约的呀，这样子的，是吧？叫兵马今天就搞。哎，你当兄弟的啊？不是他妈哪个屋里的？就别问，啊，少你别问，再打来点，对吧？好，我今天不买书，不是不买你，我今天不买书，留屋里。哦，哎，罗罗，你把我哟，你干嘛？那我干嘛？我们那开的 AC 吧啦？我怎么是 AC 的？哎，哎，这个我们不生意这个，哎，容易，哎，不生意，太难，没没嘛不留嘛，没人来喽。嗨，他们说让我们演去，得了嘞，哎呀，中中来了，中中来了。哎呀就换了对啊多少米啊多少米啊好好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 我干啥嘞？你弄不干了？俺家妈担心老你了。啊，心老阿妹老不好不哩，心也得退，得退老你，喏。那妈辈老阿妹老的。哎，老辈，你干嘛老了嘛？老你了哇？我来表妹来嘛，先把他们杀呗。来，一来。来，你来。郭北，郭北。呀。郎。把路没漏到嘞？哈，漏到我妈妈一呀！你来我提供又漏你呀的，家人提干的掉了，你还漏不提供？我妈，我担心俺表嘞，是俺担心没漏过嘞，干嘛碰你一呗？都过来担心我没漏你呀嘞？你来漏的，你来漏的。俺都多碰到多，妈干哪干嘛碰你一呗？老杨，老杨，哟，大鱼啊！阿彪，哎，没你有嘞，有嘞，好个好个，接住来，漏漏来的。嗯。你看卡拉 OK 不？就打完了，喏，不啥了，到这，哪打完了？啊，老了，啊，老了，没弄完了，哇！啊，你卡拉 OK 干啥的？哎妈，俺没毛，没耐心，我了。哈？走路多了，不用妈妈没地呗？
အဲ့ဒါဆိုခင်ဗျမင်းမဘလို့ပြောလို့တည်တယ်တည်တယ်ဒီမှာအင်ကြီးကဟောဤနေရပါလိမ့်နှခမ်းကြီးပွေသွားလို့တည်သွားတာဒါဆိုခင်ဗျမကောလာမမနှခမ်းကြီးရေခမ်းမသူလဲဖြစ်ပါလိမ့်မင်းမဒါနဲ့အဲ့ခေတ်ကခင်ဗျဘလို့ရှင်းလိုက်ဟောကြံပန်းပြီးတော့ရှူရတာပေါ့ကွာဟိုငါယုံကနေအပြန်ပါကွာဟိုကားပေါ်မှာတုတ်ခွေစီးရတယ်ပြီးတော့ကောင်မလေးတယောက်နဲ့ဝေတိုက်မိတာဘာညာဆိုငါလည်းမသိဘူးဘာညာဆိုပြီးတော့ရှူရတော့ခင်ဗျအဲ့လိုပြောတော့ခင်ဗျဘာမှယုံတာပဲလားအော်ယုံရတာပေါ့ငါမိပါနယ်လဘိန်းတုံးကြီးငါဘလောက်ယူသားရဲ့ဆိုတာသူအတီဆုံးပြီကွာမင်းကယူသားတယ်အေးလေယူသားတယ်ပြောညာကြတော့ဖက်လိုက်တာဟိုတယောက်အသက်ကြီးတော့ကြက်လေအဲ့ဒါကွာဟိုတစ်ခါတလေအရန်ဟင်းလေးစားရတာဆိုတော့လေဟိုစားတော့ခွာကျိတ်ချောင်းပေါ့အော်ယောယောဟိုငါပြဿနာကိုတော့ထားပါတော့ဟိုတင်းစိတ်ကိစ္စဟင်တင်းစိတ်မှာပြောအဘာဖြစ်ရမလဲဟိုကျင်းစိမ့်ဟိုဟိုပတ်စံဟိုဖွက်ဖို့ဆိုပြီးတော့မိအကြံရပေးထားတယ်။အော်အဲ့ဒီတော့ဘာမှမလဲကျွန်တော်ကလေဘလို့မှရှာမတွေ့နိုင်တဲ့နေလောက်ပေးလိုက်တာ။ကြည့်ကြလေလုံးဟိုကမင်းမလဲတော့တော်လဲတာဟိုကောင်ကဦးတူတူအာတာတာဟိုဟဲ့ဆိုလို့ရင်စိတ်ကလည်းထိုက်ခဲ့တယ်ဆိုပြီးတော့တုံ့ပြန်နေတဲ့အကောင်ဟိုကြည့်ကြလို့ကဲအဲ့ဒါကိုထားလိုက်တော့မြန်မြန်စနော်ရုံတော့ကြနေမှာ။ဟဲ့ရှင်းမယ်။အမေကဲခင်ဗျာခင်ဗျာရှင်းငါရှင်းမယ်။ငါရှင်းမယ်ပြောမခံ마고레세다신빠고나서로시엔쯔마아얏블린웨하메시엔요타메마사겐아얏똥빠따이네시엔야얏베따와메아삐마롱와마따와오노마가다똥빠네임마소와마마얏리똥빠따그루루리미가삐도디오나나코따고시즌하리시니မင်းလည်းပေါ့ဘလို့အကြောင်းကြောင်းနေကြောမင်းအခုလိုစေကူးကြီးပြောင်းသွားတာလေပေါ့ဒီမှာရှင်ရုံးဆင်းလို့ရှင်လေအရက်ဆိုင်ဝင်ပြီးအရက်ခိုးတောက်တဲ့အကြောင်းเนาะ6နိုင်မထိုးခင်အိမ်ပြန်ပြေးလာတဲ့အကြောင်းတရက်ကွက်လွားရှင်မာယာကမာယာကဆိုပြီးခေါ်နေတာစပတ်သိခါကြတယ်တိလာအဲ့ဒါကြောင့်မလို့ရှင်ရုံးဆရာဝင်းနဲ့တိုင်ပေပြီးတော့အခုလိုမျိုးစီစဉ်တာဟာအဲ့ဆရာဝင်းအရက်ရောင်းနေဘာလို့ဆက်ပြောနေရလဲဘာလို့ဆရာဝင်းအရက်ရောင်းမှာလဲเสียงว่าเจ๊มาเองเนี่ยหนีออกชื่อตะแยกกูอะแยกน่ะปัดตัดยามั้ยဆိုပြီးပြောလို့จม้าရှင်ကိုတိုက်တာเนาะเสดนาปูပြီးတပတ်တာปูထဲထားပြီးတယ်အဲ့ဒါမတော့ပတ်တိုက်တာရှင်ဟုတ်ပါเสดนาปูပဲပူတော့တယ်မြင်တယ်ဒီပတ်လို့လဲပါလားကွာဈေးမစစ်နဲ့เนาะတပတ်ပြန်လျှော့လာရန်နေထက်တယ်ဟာစားတော့စားတော့ပေါ့မြင်အဟောလီလူကအဲ့ဆက်ဆက်ညစီစီဖြစ်နေတာကွာမရှိသွားချူလိုက်ကျွေးမယ်စားမယ်နော်ပြီးရပြီးမမြန်ရှိုးမမြန်ရှိုးဖြစ်နေတယ်မဒါကြီးကယူပါလိုက်မယ်နော
ခုရှာတဲ့အတိအကျပူချိုးရဲဆိုတော့မသိမှန်းမတားမှန်းလေဘာလို့မင်းမမသိအောင်ခိုးခိုးတောက်ရတဲ့ရက်တွေအခုပေါ်တင်တောက်ရတဲ့အတိအကျတကောင်ပူမှုလေပူကောင်ပူကောင်ဟုတ်တယ်။ဟဲ့။ရှင်းကြည့်ရမှာမတော်ဖက်နဲ့မူးနေတယ်လို့ပဲနော်။မူးလေး။မင်းမရှင်းကြည့်တဲ့အကောင်းကြီးရခါကြတော့ဒီကောင်။အနှံ့ရနေတယ်မူးပါ။အနှံ့နေတယ်။တော်တော်။ကိုနေစဲ။ဟင်း။ကိုနေစဲ။ဟင်း။ကိုနေစဲ။ဟာခဏခဏခေါ်တော့ပြေး။ကိုရှင်းကြည့်မှဘာပြောရလဲ။ကိုတင်စဲ။ဟေးဟေးမင်းဟောကြတယ်啊我想想想我不想想我到底要。啊想想。什么东西你来不等等什么路啊什么路啊我啊说一下。不要不要。看看三星真的是我都没有人。不要讲这样不想想想。是我也是你来不等等。我也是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 。မာဆေငါမတည်လို့နေလားဘူးလေးမဆဲရရပါဘူးအလဲကြည့်ပြောလိုက်မယ်နော်ခဏလေးစောင့်နော ချန်ချန်ရှင်းလေကဲအဲ့ဒါတွေထားလိုက်အောင်ပါရေကန်ထဲမှာအနေတွေများပြီးတော့လေရေညှိလေတက်နေအရေကန်ဖဲပြီးစေးလိုက်နော်မဟုတ်ဘူးဟိုဘားတို့သွတ်လို့တန်းလိုက်ကဲအဲ့ဒါတွေနောက်မှလုပ်ပါစပခိုင်းနာကိုအရင်လုပ်လိုက်နော်ကိုပဲရနေအရက်ပုတော့တော်ရှာရှိရဲ့ခိုင်းခိုင်းနေတာလုပ်တာဟာဟာဟာတောင်ခိုင်းတာတောင်ခိုင်းတာဟိုဘားကတော့ပြီးမဖြစ်နေတွေ့ခဲ့တာမဟုတ်မှလို့တော့ကျွန်တော်တို့အိမ်ကိုခိုက်အောင်လို့လေအောက်လန်းကြီးနဲ့များလုပ်ထားလားမသိဒီအရှက်ပလင်အောက်ကန်နဲ့တွေ့ရသိစားတာကိုပဲဟောကျွန်တော်ကိုယ်တိုင်ကန်လဲနေတာလေဒီပိုင်းအုတ်နေခဲ့တဲ့တောင်ဆွဲထားသေးတယ်အောက်ပါအော်မော်လေးလူကအဲ့ဆက်ဆက်ညစီစီဖြစ်နေပါဘာလူကချွတ်တာလဲရွံ့ရွံ့စားတာနော်လူကြီးပြောပြောကြတယ်ခူးစားတဲ့အဒီကပူချိုးရဲမသိမှန်းမတားမှန်းလေဘာလို့မင်းမမသိအောင်ခူးခူးတောက်ရတဲ့ရက်တွေအခုပေါ်တင်တောက်ရတဲ့အဒီကတောင်ဒင်းလက်ချက်ကိုဒင်းဆိုတာဘူးလဲ
နေစရာကိုဖိုးဆယ်ကိုပြောနေတာဟုတ်ကဲ့စကားလာပြီဟာမဟုတ်ဘူးကိုတင်စိန်စိတ်ကြပါလေအော်အဲ့ဒါဆောင်လို့ဒီရေချိုးတဲ့ရေချွတ်ပြောအရက်တွေခေါခေါတာမိရအောင်မင်းမင်းကရဘူးဒီပါတော့မင်းတို့တွေ့မသွားဘူးဟုတ်လားဟောခင်ဗျားလည်းတွေ့မသွားဘူးဗောရအဲဒါနားလို့ပြောတယ်သူ့ကိုခင်ဗျားဒီလိုနဲ့မင်းဟာပတ်တီးခွေးနဲ့မမင်းဆိုင်ရင်တွေ့ရမင်းတော့ဒါမှမဟုတ်အကြံကောင်းထွက်တာပဲဟမ်မထွက်လို့မရဘူးကွာမင်းကလေခင်မမကြီးတို့မင်းမမျိုးယူထားတာပေါ့နော်အကြံကောင်းမထွက်ရင်သိပါသွားလိမ့်မယ်ငါမလေးနေ့စဉ်နဲ့မြတ်သမုတ်တို့အခေါင်းပေါင်းထောင်လို့ရွတ်အရှောင်းနေနေနင်ကြရေကွန်ဖူးတွေကြင့်အဲ့လိုနေရဘာပဲဖြစ်ဖြစ်ရောမင်းကုကိုရတယ်ဟုတ်တယ်ကြမကြီးကောင်းတယ်ဩဟင်းဒီကေဦးမတိကေဦးမကိုတင်စိဟုတ်တယ်လားမင်းလာဒီမှာရှီရေကန်ထဲမှာဘာထည့်ထားလဲပြောဟဲ့ရေကန်ထဲမှာဘာထည့်ထားမှာရေးရတာကွာရှေ့ပေါ်ရပြောနေနဲ့နော်ရှင်ရေကန်ထဲမှာဘာထည့်ထားလဲစမနေပြီလေအခုစနေအိမ်ပြန်လာခဲ့အခုမှပြန်မလာလို့ရှင်နောက်ဘယ်တော့မှပြန်မလာနဲ့တော့ဒါပဲဒီမိုင်ပြန်ဟာဘာဖြစ်လို့လဲဘာဖြစ်လို့ဒီကဟမ်ဒီရေကန်ရဲ့ရေကန်တော့လေဟာဒီကနေပေါ်လာတာမင်းကပြီးသွားပြီရှင်လေဟာအဲ့ရှော့ကိုက်ဒီအကြီးကျယ်ရှော့ကိုက်ပေါ့မင်းちょっと動くやめろ。ちょっと見まろ、見やろ、見やろ。はあ、あてに。あてに、あてに。はい、よ。はい、あ。あ、そうです。はい。注意してね。はい。はい、よ、てばら。はい。はい。てけがいとはな。え。こう、こうするか。はい、まがやまぼ。かじにやり。あ、もうがいんでよ。ဘယ်နဲ့ငါရိုးမလားဆင်းရောမလားသိငယ်ရောမလားလို့မသိပါဘူးဟာဘာဖြစ်ရမှာလဲဟာရေကန်ထဲမှာသူဖွက်ထားတဲ့အရက်ပလင်သူ့မိမတွေ့သွားလို့ဟာသူကပုံမချက်ကိုမေးနေတယ်ဟာမရကကြီးကြောင့်နေသိရတာလေကဲသွားဒီလိုလောက်ရရှင်းလို့ဟမ်မတော်ဘူးရှင်နင်းကဖက်နံမိလိုက်ပြန်ဟမ်ဟာခင်ဗျားလည်းခဏယူပါတော့ပြောင်းတော့ဘာမှလည်းပြောင်းပါရဲ့အာရုံးစင်းတော့9နိုင်ခွဲ့အပြေလွှားလေးလာတော့6နိုင်မထုတ်ခင်အေးဘူးလေမင်းဟောမင်းတောက်နေကြလင်းမြူကြီးဟမ်လို့ပြပါတော့ကမင်းကလည်းငါကတို့ကြံဖန်းရတာပေါ့တဲ့တဲ့ဘာအကြံစီလဲကွာငါတို့ပြောတော့ရင်းတော့လေအေးကချီချူးရဲ့ကန်နေလေအေးရေပလင်းကိုဖြစ်ပြီးတော့တောက်မင်းကအဲ့ဒါမိသွားတယ်ကြာဟာမင်းရဲ့မရကြောက်တဲ့ဒုက္ခလည်းမသေးပါလားကွာမင်းကမြောက်နေတယ်မင်းကတော့တကယ်တနာတယ်ဆိုရင်ဒီရက်ပင်းဖွက်တဲ့နီလန်းလေးပဲရှူရပါဘာမင်းရလေကွာဒါနဲ့လွယ်လွယ်လေးမင်းရဲ့ကားတက်စပုတ်တွေထည့်ထားလိုက်ဟိုဟာရှာသလိုဒီဟာယူသူနဲ့လိုက်မင်းကားနဲ့မပတ်သက်ဘူးဟမ်ကားနဲ့တော့ပတ်သက်နေအဲ့ဒါလုပ်ပြီးသွားပြီပြီးသွားပြီကြိုင်ခံပြီမင်းကလေဟောဒုက္ခကဲအဲ့ဒါဆိုရင်ငါတို့အားလုံးအကြံစီတစ်ခုမင်းတို့ကပေးမယ်နော်ဟုတ်ပြီဘာပြံမီဘာပြံမီဟုတ်ပြီအမယူမျက်နှာလေးမျက်နှာရနဲ့ပါပေးမယ်ဟင်ပြေးရထုတ်ခံအောင်ဟာလေရမလဲငါပိန်တော့အေးထူသွားပြီခံပေါင်းများလှပြီမျက်နှာလူမျက်နှာမပေးကောက်သုံးမယ်ဖတ်ပြီသူစားဖတ်ပြီငါပိန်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 ဖတ်ပြီဟေးငါပိန်ဖတ်ပြီဟေးငါပိန်ဖတ်ပြီဟေး
ရှာနေရလဲအစီဘာရှာနေရလဲအမေမေလင်းကွာညာကျွန်တော်ဖေကျွန်တော်ဖေဆုံးသွားတာကြာပြီဗျအစီလိုင်းထန်လေးတည်းမျောတဲ့ခါအထီးကျန်ဆန်တဲ့ကျွန်တော်စိတ်မှာအမျက်မြင်ရောက်တန်းတန်းပြီးတော့အဖေပါပဲအစီဟာအေးတန်းတန်းဟုတ်ပြီဟုတ်ပြီသွားခံဝဲစောနေခံဝဲစောနေငါနဲ့ဟာရေးတယ်ကွာကျွန်တော်ဖေငါလှုပ်လိုက်ရအောင်လို့ဂျိုင်ဟမ်ကျွန်တော်မလို့လားအေးဟိုလေဂျာယုအခုညီလေးတခုလောက်တောင်းနေလို့မပတ်စားမရှိဘူးနော်ဟောမဟုတ်ဘူးလေဟိုဖလဲအိမ်ပြန်ရေးအာနောက်ကြမှာဆိုလို့ဂျာကြီးကားလေးနဲ့မဲပို့ပြပါလားဟာနင်းရလေဟာဟိုအလေးနင်းနေရုံးကလူလူကျော်နေသိစားနေဟာတော်တောင်းတော့မြောက်ပြောနေလေကလူလို့ခံရမယ်ကုညီပါဂျာကြီးရေဟိုအိမ်ကအမေကိုလေစေကမ်းပြရမှာမဟုတ်လို့ပါအဲ့ဒါကြောင့်မအခုညီတောင်းတော့မလိုက်ဖို့ပါနော်ကြေကနာပဲဟာဟောငါမင်းမငါမင်းမစေကမ်းတော့ပြရလေသူစေကမ်းမှာစောင့်နေမှာငါဒီရက်ပြန်ဝင်ကျူတော့မှာကောင်ကနေလိုက်ပို့ချင်တယ်နင့်မေကိစ္စဆိုတော့ငါအမေကြီးနဲ့ကိုချင်းစာဟာတော်တော်ချင်းဟိုနေလို့တော်တော်ချင်းနေပြီအာစီးကမှာတော့နေမှာမင်းကမင်းအောင်ပြောင်းမတော်တော့ဒါဘူးလို့ရှင်းအောင်လို့ကွာအေးရှင်းရလားဒီဝမ်းသေးတယ်ကျွန်တော်ခမတို့ပွဲကြီးပွဲကြီးပွဲကြီးနေမယ်ပွဲကြီးမေပွဲကြီးရတော်များနေပြီနော်ပွဲကြီးနေပိုက်ွက်ရမှာပေါ့ကွာဟာအေးနေပွဲကြီးပွဲကြီးဟေးဟေးပွဲကြီးကဲမရဒီကောင်ကလေစိုင်လာတော့ပတ်သက်မပါဘူး၆နိုင်တော့ရင်ထပြီးဟုတ်တယ်စိုင်တော့ဘာသူမှပေါင်းနေလို့မဟုတ်ဘူးဒီကောင်မင်းအားကြောက်တဲ့ဒုက္ခရတယ်မသေးပါဘူးဟုတ်တယ်မင်းရယ်ဟွာအဲ့လိုတော့မပြောကြပါနဲ့တင်စိငါတို့ဘုံမှာကောင်းနေတယ်လေအများကြီးရှိပါတယ်ဗျာဘယ်တော့ကွေးခင်မမကြီးနဲ့မရခင်တော့စိုင်းတိုင်းပဲဘဒူရှင်းလဲသူပဲရှင်းတာပဲဟုတ်ပါလေမင်းတော့ဟမ်အခုတော့စားပြီးနားမယ်လို့နေကြတယ်ဟမ်ပြောလေမဟုတ်ပါဘူးကွာဒီကောင်ကြီးမယားကပွဲနေတယ်သူများအပြောခံမှာဆိုးလို့ပြောတာပါဟုတ်ကဲ့ဟောဒီကပြီးရင်မားဆက်လေးပါကြွားခင်ဗျာလေဒါပြီးရတခါလေဒါပါလာခြင်းတဲ့လူမြက်ပါပြောတာဒါပြီးရရင်ဒါဆိုတော့ပါပါလေခင်ဗျာအဲ့ဒါသွားမယ်အခုအဲ့ဟိုကောင်းတော့ဒီညတော့အဲ့မှာအိတ်လိုက်တော့ဟာအေးကောင်းလေပုံငယ်မေကောခင်ဗျာယူကြည့်ရတာမလန်းလိုက်တာဘာဖြစ်ညအနေနဲ့ညားသွားတယ်ကွာပြီးတော့မနေ့ဆုံးထားပြီးချွေးတွေဟိတွေချက်ရတယ်ဩခင်ဗျာအိမ်လို့လူစီအောင်လို့ပါဘူးဗျာခင်ဗျာအိမ်တော်ဦးစီပဲမိမောင်လုတ်ခိုင်းပါอ่าลูน่ะบ่แม้ไม่ติดปูเนาะเฮ้ยอะไอ้หลูมาลงไม่ไปโดยชื่อแม้มาไอ้ละวะดิเฮ้ยฉันเอากูมาดีดิเค้าเนี่ยไม่อยากกะนะแม้อ่ะดีสกาเดียวပြောနိုင်น่ะบ่ฮะแม้อ่ะแม้มาไม่ရှိတယ်ဒီလူလူတို့ဓမ္မာဟိဗောအိမ်တော်ဒီတိရောက်ရဲ့ဒုက္ခဆိုပါလေအိမ်တော်ကိုကြီးมาတိအဲ့ဒုက္ခတွေမင်းလက်တွေ့သိရင်မင်းแม้มาอยู่ရှိလိုက်ယူလိုက်ဩမင်းမလည်းမယူချင်တော့ပါဘူးဗျာခင်ဗျားနဲ့တင်စိတ်ဝင်မြင်နေရတော့ကျွန်တော်တော်တော်စိတ်ကုန်နေမင်းပေါ့အော်အေးကျင်းစိတ်စူးလို့ပြောအကျင်းစိတ်နဲ့ဘုံပြေးလေးရဲ့အခြေဘယ်လိုလဲဟောဘာမှမဟုတ်ပါဘူးဗျာတင်စိတ်နဲ့မင်းပြေးရိုးသားသားပါဗျာတင်စိတ်ရလဲဗျာမေပြေးကတထေးတူမဆိုတော့ဗျာ follow လိုက်ပေးရတာပါဗျာအဲ့ဒါပါပဲအေးပါငါတင်စိတ်ရဲ့ကိုချင်းတရားကိုငါယုံပါတယ်ဘယ်မလို့ကောင်းဘူးယုံမှမတူပိုက်ကတူဆိုလို့မေပလဲရသူ့ဝင်တူနေတဲ့ပုံစံမျိုးပေါ့။အာမဟုတ်ပါဘူးဗျာ။မေပလဲကတင်စိတ်ပုံမှာရိုးသားသားခင်းတာပါ။ဟဲ့လူ။သူ့ဦးလေးတိသွားရနော်။ခင်ဗျားပြဿနာတက်ပြီးအလုပ်ပါပြုတ်နေတယ်။ဟာ။မတိစေရဘူး။ဒီလုပ်ကတော့ငါပဲအပြုတ်ခံနေပါဘူး။ဟောရှာရှာမမရတာလေလူကြီး။ဒီအလုပ်ကသာပြုတ်သွားရင်လည်းအင်းကမိန်းမရယ်။လွားတယ်မဟုတ်ဘူးနော်။
我独立的高级保护了。大家跟人家叫的哈，叫完了叫完了。给，美女阿龙，摘得了不要，摘得了给，摘得了我高兴没花。太乖呀，一路年牛，长那么干脆呀你。ที่บ่วยนี่มากังนาวแท้กันแล้วก็เสร็จชิดได้มั้ยป้าใจกว่าอยู่พอจะรู้ว่านี่วงปากกันนะใส่เออวงปากกันนะแก่นี่นะอะไรรู้เนาะอ๋อกําลังจะเปลี่ยนแล้วสิเนาะปัญญานี่ลุกไปโอ้ลุกไปมาบ่ป้อมแม่ป้อมเมนูซ้อดิป้อมแม่ป้อมใจจิใส่เมมาไล่มาเนาะไปเลยกําลังกูกําลังเอ้ยไม่เอาวุ้ยช่องไหนดูหรอมาช่องไหนดูกันอ๋อเนี่ยมีนะแป๊บๆพี่ลงมามีนะกันนี่นะจริงๆมีไม่ไล่ก็ไม่เอาไล่ก็ไล่อ่ะไม่ไล่ก็ไล่เออไม่ไล่ก็ช่องไหนดูเนี่ยจริงๆแล้วกูยอมอ่ะไม่รู้ว่าจะไปยอมอ๋อพ่อไม่อยากอูดีกว่าดิตัวมาช่องไหนตัวเต็มๆเปลี่ยนอ่ะพี่บ่าเอ๊ะแล้วเหรอเออไม่ๆเนี่ยดูแบบเนี้ยเนาะอะจะมาเดี๋ยวไม่เอาเลยว่ะดูตรงนี้ตะคันนี้เล็กแกมาเนี่ยไม่รู้ไม่ได้อ่ะมึงเนี่ยรบกวนเนี่ยช่องไหนดูมางาอีเปียนนี่ก็อุตักกันมาอ๋อกว่าไม่รู้อ่ะเลยเนาะแกๆๆๆถ้าสุแล้วนี่ๆๆมี6นาทีดูอยากเปลี่ยนให้มั้ยส่วนทีมามีอวาตอวาแก่ก็เอาเสร็จจ้ะอวาตอเลยเฮ้ยขึ้นจ้ะเสร็จเสร็จโอ้ไอ้รถที่จะไปรู้ป่ะอ้าวอ้าวอ้าวพี่ก็อยู่แล้วว่ะอ้าวอ้าวพี่ก็ต้องเอาเนาะอ้าวต้องอยู่ย้ายอ่ะเราไปช่วยเจ้าหน้าที่ของท่านมาบูเล่เดียวมั้ยฮะอูเล่ย่ามาดีก็ดีใจมั้ยเออๆๆๆสรุปส่องๆๆๆได้เลยว่ะโอเคเดี๋ยวเราไปดิถ้าสุแล้วดูว่าเสร็จเดี๋ยวเกจะเปลี่ยวจ้าเราบ่กว่าเออมาเสร็จตะมีนี่โลชิตะมีนี่โลตะชิลี่นี่สุแล้วเออๆๆเดี๋ยวไปเจอกันจนน่ะเมียๆรู้ป่ะว่าเมียเนี่ยโหเจ๋อจังว่ะไอ้กูยังเอาไปซะเลยครับเนี่ยยะป้องเล่นยောက်ไหนล่ะไม่จ้องหมองจ้าล่ะเนี่ยฮะกูน่ะดีเสียบาลุตอกอ่ะอ่าดีโหแต่ตูแม่งมายะตอกดาวไม่ใจกูยะเมี้ยงจนเราใส่มาเอ๊ะพี่แล้วย้อนมาโคโก้พี่ตอกเนี่ยโอ้ดีโหล่ะดีโหอ๋อไอ้ตะบ้อปอกพี่ตอกเอียนยาวกว่าณสิปูแท้ตาล่ะเออพี่ออกพี่ออกဟုတ်တယ်လေကွယ်တူအေးအေးမင်းကပြောစရာရှိတော့ပြောလေဖပြောမှုလေအော်နှစ်ယောက်ကြာအကြောင်းပြောမှုတော့ကိုတင်စိတ်အကြောင်းဟုတ်တယ်ဒုက္ခပါပဲကိုတင်စိတ်ဘယ်နေရာသွားပြီးဘာလဲရှုပ်ထားပြန်မလဲမသိပါဘူးခင်ဗျာနှစ်ယောက်ကြာလေအေယိုပြန်ပလာရင်ကိုရဆိုင်မှာအရက်ပလင်းအပ်ထားပြီးတော့ဝင်ဝင်တောက်နေတာဘလို့ဘလို့ကိုရဆိုင်မှာအရက်ပလင်းအပ်ပြီးဝင်တောက်တယ်ဟုတ်တယ်အဲ့လိုမျိုးတောက်တာလေ limit ရှိတာမဟုတ်ဘူးအခုခေတ်ကလည်းလေအရက်ကအမျိုးမျိုးယောဂါလည်းအမျိုးမျိုးဖြစ်နေတို့ကြနှစ်ယောက်ကြယောဂတကူပြုလို့ရှင်ဟာနေမဲ့ဒုက္ခရောက်မှာဟုတ်ကဲ့ပါကိုရဲ့သူရဲ့ဟိုအခုလိုမျိုးလေးပြောပြရကျေးဇူးတင်ပါတယ်နော်အေးဟုတ်ပြီငါသွားမယ်နော်ဟုတ်ကဲ့ပါခင်ဗျဟိုငါ့ကိုလေခြုံထုံးလုပ်တယ်လို့မထင်နဲ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးပါပဲသွားမယ်နော်စားကြရောစားကြဈာယဈာပါတက်စီရလဲငါတို့ခုနေ့ကကားစီပြီးကြောင်းမှာအဲ့တော့ငါတို့တတိယဥပဒေပေးခဲ့တယ်ဝန်ထမ်းတွေကိုပြည်စီလိုက်ပြည်စီလားအော်ဒါနဲ့ကြာရင် MD မှာလည်းတင်ပါလေအရက်တော့ပါလို့ဟဲ့အရက်တော့တော့မပါဘူးလေနင်လည်းဘာလို့မင်းနဲ့အော်ဒီလိုကလေအဲ့ဒီစီစီကတော့မပါဘူးပေါ့ဟာဒါပေမဲ့ဒီလိုပွဲမျိုးဆိုတာဒါလေးပါတော့စူပြေတာအဲ့ဒါကြောင့်ထဲ့တာအော်ဒီပါဒီလိုအတွက်ဟာအချွေစီစီပေးထားတယ်ကဲတော့ဒီတော့စကားရတယ်ဟာတော့ပါတော့ထားတယ်ပြန်ဟုတ်ချက်တကယ်အဝေးရောက်ရောက်မင်းအဝေးရောက်အေးချီးရข้างทางเนี่ย
ဒါလေးရလဲအဲ့ဒါကြီးတော့ဘယ်လိုဖြစ်မှာလဲအမီးလေးစား ဟာမမဟုတ်ငါဖတ်မှာအရေးကြီးတော့ဟောဒါလေးနည်းနည်းစားမှာဟုတ်ဟိုဒီကောင်မလေးကတ်တော့တာပဲကိုတင်စေအော်ရှင်ကရုံးစင်းနေအိမ်ပြန်မလာပဲနဲ့မရင်ငယ်နဲ့လာပြီးပျောက်သွားနေရပါဟုတ်လားဟာဒီမှာပြန်လာလို့ရတယ်ဒီဘက်ရောက်လို့ရတယ်မစားလိုက်ပါလားမရင်ငယ်နဲ့လာပြီးပျောက်သွားနေရလားလို့ဒီမှာဘက်ရောက်လို့ရတယ်ဟုတ်တယ်ရောက်လို့ရတယ် ตัวเอี้ยมมาใช่มั้ยอ๋อชิบก็ตังลงเลยเนาะฉันน่ะจะมาเอี้ยมมาเป็นเนี่ยตัวชิบก็ตังลงเลยเนาะฉันน่ะจะมาเอี้ยมมาเป็นเนี่ยตัวชิบก็ตังลงเลยเนาะฉันน่ะจะมาเอี้ยมมาเป็นเนี่ยตัวชิบก็ตังลงเลยเนาะฉันน่ะจะมาเอี้ยมมาเป็นเนี่ยตัวชิบก็ตังลงเลยเนาะฉันน่ะจะมาเอี้ยมมาเป็นเนี่ยตัวชิบก็ตังลงเลยเนาะฉันน่ะจะมาเอี้ยมมาเป็นเนี่ยตัวชิบก็ตังลงเลยเนาะฉันน่ะจะมาเอี้ยมมาเป็นเนี่ยตัวชิบ
ဟဲ့ငါ့ကိုစော်ရတာများနေပြီနော်အဲ့ကောင်ကလေးမြင်နေတဲ့ငါလေးဘာမှမဆိုင်ဘူးငါတို့ကမနေနဲ့ကြောင်းနေစားနေဘူးဖြူမန်ဒီတင်းတောင်းကြီးအဲ့လိုမကြုံချင်ဘူးပြောနေတိတ်ခါကြတယ်အော်ရှင်းရရှင်းကောင်မထီတော့နားတယ်ဟဲ့လားနားလို့ရှင်းလဲလဲသိလိုက်သိလားဒီစစ်တွေကတော်တော်အောက်တန်းကျတယ်မင်းနော်ဟမ်ရှင်ကကျွန်မကိုအောက်တန်းကျတယ်လို့ပြောအောင်ရှင်ကဘယ်လောက်ထိအဆင့်တန်းနေမြင့်နေလို့လဲရှင်ကျွန်မကဒီလိုမျိုးနေနေရတော့နှုံးမဆိုလို့ရှင်ရှင်လမ်းမေးမှာတော့ခါရမင်းစကားတိတ်လွန်သွားပြီကျွန်မမင်းချောင်ချောင်ကျတယ်မာနောက်စော်သွားတာမင်းပြောတဲ့စကားကငါမိမထမင်းသားခိုးစားတဲ့ကောင်ဖြစ်နေအေးမင်းပြောတယ်ငါဘယ်နေရာမှာသုံးရတဲ့ကောင်မင်းဟောတာမပတ်သက်ဘူးမပတ်သက်ဘူးနော်ရှင်အခုချိန်ကျမအိမ်မှာဆင်ဒီလိုအိမ်ကနေကြတယ်ဟုတ်တယ်ရှင်အိမ်မှာဆင်လို့ပြောနေရလေသွားလေမင်းစကားကိုမင်းမှတ်ထားလို့ငါဆင်းတော့မင်းအိမ်ပေါ်မှာငါတတလုံးကြည့်နေတယ်ငါဘယ်တော့ပြန်မလာဘူးတိမလာနဲ့မလာလေကောင်းလေပဲနော်မင်းဘလို့ပြောဦးမပြန်အောင်လားမင်းအေးဟုတ်တယ်ပြည်စိဒီမကျုပ်ခုနှစ်နာရီခွဲနေပြီကွာအေးကဟာလာအေးကမင်းမင်းမမရှိဘူးဟုတ်လားဟမ်ကျိသေးတာပေါ့ကွာခင်မမကြီးရှိလို့ကဒီကောင်6နာရီဆိုလို့ရင်တန်းပြန်နေရတာပြန်လာပေးပါပြန်လာပေးပါဖျောက်အလုပ်လာတဲ့ပါလေလေဒီကောင်းလူပဲတယောက်ကြည့်တယ်ပြေမလေသူ့မိမဝက်ပုတ်မကြီးအသေးကြောက်ပါလား၆တိုက်ဆိုတန်းမြန်ပဲဒီကောင်းလူပဲကြားတယ်ကြားတယ်ဘယ်ကွာလဲနင်းဝင်ဟဲ့ဟဲ့တင်းစင်ဒီကောင်းကိုကြည့်ရတာသူ့အိမ်မှာတခုဖြစ်ခဲ့ကုန်မယ်ဟဲ့တင်းစင်မင်းဘာဖြစ်ခဲ့လဲပြောအောင်အေးပြောအောင်ပြောဒီမိုင်းရေပြဿနာတက်တယ်အာမင်းမိမနဲ့ပြဿနာတက်တော့လုံးဝမဖြစ်နိုင်ဘူးကွာဖြစ်နိုင်ဖြစ်နိုင်တော့အိမ်မင်းမအိမ်ဝင်မောင်းချတယ်ကွာဟမ်ဟာအေးငါတို့ဒီမှာစတက်ပါနေရှိရှင်ကဝင်ထဲမှာကြောင်းနေငါနဲ့တူတူထိုင်နေတာကွာနောက်နေ့ကဖောက်ပြန်ပါတယ်ဆိုပြီးရုံးထိလိုက်လာပြီးဆွဆွဲတယ်ဟိုကြီးကျန်နေပြောတယ်ကွာမတိချင်ပါသေးတယ်ငါတို့အိမ်ထဲတော့ရန်ဆက်ဖြစ်ကြတာသူငါ့ကိုဘာပြောလဲဒီလားဘာပြောလဲငါအဲ့သူသာအခုချိန်မရှိဘူးဆိုပြီးငါရေးချင်းမှမရှိဘူးလမ်းလေးမှာရောက်နေမယ်ကောင်။သူ့ကြောင့်မှအခုလိုနေရစားရတယ်။ညအိစကားရောက်ချမှန်းတော့ထိခဲ့တယ်။ပြီးတော့ငေါ့ပြီးမောင်းနေငေါ့ကြ။ငါဆင်းလာတယ်။ငါတစ်တလုံးအဲ့ဒီအိမ်ပေါ်ပြန်မတက်ဘူးလို့ငါသူ့ကိုပြောခဲ့တယ်။အဲ့ဆိုရင်ဒီညဘယ်လိုလုပ်မလဲ။ဟုတ်ငါတို့အိမ်မှာလိုက်ပါခဲ့။အေးအေးရှင်။ဒီညငါ့ကောင်ကဘာလုပ်မိမယ်ဆိုတော့ငါမသိဘူး။ဒီလိုငါပြဿနာတွေဆွဲမထည့်ချင်ဘူး။ဒီညတော့ငန်းကလှုပ်လှက်နေလိုက်တော့ဟာမင်းမဟုတ်ဘူးပြုတ်လေွားရောက်ဟာငါတို့ကလည်းမပြတ်နဲ့ပါငါကြောက်ပါသေးဟောမေးပြန်ဟောမေး
ွှင်းနေတာကဟာမောင်မေဟဲ့မောင်မေအစီဘာဖြစ်လာလဲဘာကြံခဲ့လို့လဲအစီဟာလေဟာဘာမှလည်းမကြံဘူးမင်းအလုပ်တရားလုပ်လားမလုပ်လားငါလားစစ်တိုင်တာဝန်ကျေးမရှိဘူးဟာတာဝန်ကျေးပါတယ်အာစီဒီညဆောင်လုပ်ကိုကျွန်တော်မွေးကလေးကလုပ်လာတာဗျာမယုံဘူးကွာမယုံငါဒီမှာညအိပ်ပြီးစစ်ဟမ်ညအိပ်ပြီးစစ်မယ်အစီဘယ်မှာပေါ့အိမ်မှာလဲရုံးကနေအကုန်ပိတ်ထားတယ်လေအာစီရဲ့ဟာမင်းရမှာဟာမင်းရမှာဟုတ်တယ်အဲ့ဆိုကျွန်တော်ဘယ်မှာသွားအိမ်ရမှာလဲဟုတ်ပါရဲ့မင်းညဆောင်လုပ်ကြလေမင်းကဘာကိစ္စအိမ်ရမှာလဲဟာဟုတ်တာပဲဟုတ်တာပဲအာစီဟုတ်လားငါတရင်တို့ထားကြည့်လို့အိမ်ရပေးမှာမင်းရောက်နေလို့ရတယ်နော်แล้วมันน่ะมีอลุบเปาะไปทุบเปลี่ยนเนาะรู้เลยเอาไปเนาะโอเคอาซิโอเคทําอะไรอ่ะนี่ก้าวกูรองได้มาอาซิลาเนี่ยมั้ยโอเคมาดูก่อนมาเว้ยกัวงาดีญะเว้ยมาตั้วไอ้อ่ะมาไม่ติดหรอกโซลูชั่นเลยกูตะเซตูต้องเลยจ้ะแอ้ใส่มาชื่อล่ะนะหึอะไรอ่ะတော့เบ้อัดเปิ้ลเลยอ่ะแม่มาใหม่หึอ่ะหาไอ้แอ้ใส่ตั้วจี้ไล่ป่ะล่ะกูตุ่ยโลชื่อเลยตะคาได้ไอ้ขอล่ะเก้ไล่တော့เนาะเออเอ๊ะหม่มๆนี่ฉันไม่ขอเยอะกูตู้จองเนี่ยตีตาไม่ขอเยอะกูกูฉันได้มาชื่อได้เป็ดไปนึกว่าน่ะล่วยเลยเนาะกูเป้ยเอ๊ะอย่างอ๋อชาชื่ออ่ะเว้ยขอล่ะสู้ขอล่ะแก่อ่ะหม่มๆตั้วไอ้แอ้ใส่ตั้วไม่ย่าอย่างขอแก่ตั๋วอ๋อ这是外地的事。爹生，我那葡萄皮夹了的瓜，啊，我夹的怎样？好过好个啦。好的，那哎，大妹，那这个皮里夹的，出去娘龙王鸡的，你说啥也叫娘的，就比如看什么，啊，什么包过呀，包过多少了？都没有看好吧？一万零加来没多。我就拿我一毛钱吃了，我哎一毛，你等我不中也不得不。哎呀，没别个别人路啦。那个，估计哎别人家的没别人家的身上嘛辛苦多，就来路呀，就不凭你手机南京那里面龙啊几条，就一条我们看那条，就地方看那条路呀，怎么样嘞？不老不吃吃，不老不带上那些去，哎，你们家说他们看那条过来呗，喏，过来呗。ဒါကြီးရေဟိုဒါကြီးလူလင်များ क्वे ွားတော့လေပလဲစိတ်မကောင်းပါဘူးဟိုပလဲတံဖြစ်တာဆိုတော့ဟိုပလဲလိုက်ပြီးရှင်းပြလိုက်ရောတော်မလို့နဲ့ပို့ဆိုးကုန်လိမ့်မယ်နေကြောင်လည်းမဟုတ်ပါဘူးကွာသူကိစ္စဟာလေအဲ့မိမငါ့ကိုအနိုင်ယူနေတာအများလုံးကကြည့်လို့ဖြစ်တယ်သူပြည်စီကငါ့ကိုလူလို့ပဲမြင်တာတိလားတော်ပြီငါအဲ့မိမနဲ့ဒီတက်ငါဘယ်တော့မှထပ်ပြီးမပတ်သက်ဘူးပြီးတော့ငါဒီကုမ္ပဏီကလည်းအလုပ်မလုပ်တော့ငါအလုပ်ထွက်မှာဘယ်အဲ့လူဘယ်လိုမှမသိဘူးမင်းအဲ့လူကမလုပ်ခဲ့ဘူးဟာငါ့လိုကျောင်းလေးပုံရင်းဆောင်ကြောစဉ်းစားကြည့်တော့ဒီကုမ္ပဏီမှာကျုပ်ရဲ့စိတ်ခံမြောင်းနဲ့ရောက်တော့ဒီတော့ကျုပ်နဲ့ကလည်းသွားထားမှုရဟမ်တော့ရဟောရပ်စစ်စစ်စစ်ပြောစစ်စစ်ထောက်ပါမလို့အာပြစ်ပြစ်နေတော့နှခေါင်းမွေးထွက်ကုန်တော့မှာပဲကွာတနေ့နေ့ကွာညနေရောက်တော့ရောက်တာအဲ့ဒီအရက်တောက်ဖို့အချိန်ပေးနေရတော့ငါတို့စိတ်ညစ်တာအင်းဒီမှာလူကြောင်းအောင်ပူရီလျှောက်ပြောမယ်နော်ဒီမှာကျုပ်တို့အခုလိုရက်တောက်တော့လည်းခမားရွေးတင်ပေးရဟုတ်တယ်ကျွန်တော်ကရင်တော့အရေးတောက်တယ်တာမဟုတ်ဘူးခမားပဲလေနည်းနည်းပါးပါးတောက်ကြည့်ပါလားဆိုပြီးခမားပြောတာလေဟမ်ငါတောက်ကြည့်ပါလားလို့ပဲပြောတာလေကိုယ်တိုင်တောက်ရတာမင်းတို့လေဟဲ့ဟဲ့ဟဲ့ဘာပဲဖြစ်ဖြစ်ကျုပ်တို့အရေးတောက်တောင်သင်ပေးတာခမားပဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါမှအခုချိန်ကျမှတော့ခမားအရေးတောက်တဲ့ဖွယ်ရင်သစ္စာခေါ်ဖို့တော့မစင်းစားနဲ့မကြိုးစားနဲ့ဟုတ်တယ်ဟမ်မဖောက်ဘူးမဖောက်ဘူးငါသေးတဲ့အထိကိုတောက်မှာတောက်တောက်သေးတဲ့အထိကိုတောက်ဗျာဟုတ်ဟုတ်ဟာ
啊，来来，爷俩家，哎，叫他回来。干嘛？俺们到这个没有人地方嘞。哦，俺是呀，都没毛，现在叫着过哈。哦，俺嘞，我都也特别说，都没毛，俺把药叫你呀，到路没呀？把药叫了。哎，后面不路。我妈有了，哎，都啊追的嘛，快追，他定追他哪里？他没见现金，叫我，哎，不差嘞，那是叫我们老了，不丢，不丢，啊，生意在讲啊，都来下你啦，哦，你啊，妈妈一年才干的，一毛钱都拿，我今年下没都有，别来么老，有没？开妈妈一年，别是拿几百，这些都要来的。哦，这老了开妈妈一年，别没有 OK 玩就 OK 了。啊，别来 OK 的，别来 OK 的，我们别来都生意的啊，对不对？这个毛病啊。哦，开妈妈一年呀，电视有难弄嘛嘞，就那边来不来劲嘞？哼，算算算算的嘛，他又过来了，放你不包，他妈没有劲，没劲。啊，那没开了，咱没办法出来，咱别了，都看了哇，不要了，那我们。这不生意的呐，不，嗯，对标上嘛，对标上，别路边上嘛，喏。好吧，好吧，还是路路。哦，因为别么拉路，因为别路，妈妈也来，张妈妈在偷偷骗你的。搞，哎呀，不堵嘛，路上嘛，堵啊堵，路上堵啊堵，看不来噻。好嘞，路是啊，皮路人抓的的，我吧。哦，皮路抓。杨家说：“你看东的先，路标外边。”哎，啊，你是干的？我阿西有多么标的话，你要背的路骗你们咯。哎，你别莫问，带路不讲嘛，喏，路路个路啊，过你咋嘛喏？对，标了没标？路边啊？标没标没喏？别拉路了。都一样的，都一样的。哎，都用这把路来多站没？我看好呢。哎，好呀。这老杜，俺老母听过在咱大娃那里呀，他们不都嘛大农民啊？后头的，都都是县官。这哪来妈爸爸的钱？杜家过那有钱的谁呢？这哪多那有钱的？哎呀，叫哪的？老天呢？没呀嘛，没呀，老杜啊，林阳家的七根木，六来木，俺老大看木有六斤伢子的，哎。那这生意不错，俺男媳妇的，哎呀呀，我吃干净了。那宋家那边，顾小姐和顾阿伯吃饱饭就吃饱了。那小姐是啥名啊？吃饱饭看人家那毛的，哎呦，吃饱的苦不苦？那滴滴滴到那边，哎呀，到那到那边，那漂白下来那下马步。哦，我那滴路没别啊，就是，都没有个，这该被骗的家人。啊，没好宝贝啊，我。都那样，就在那开门家上玩的。真是要来，这上面的小家伙没保护，我给妈妈又多这个几下了阿爹。真是这么事，这么来，我的生意没亏哪嘛？搞了过的，关心的是的，你不能怪这不嘛不搞嘛。哦，我叫我来等你了，过去别管。好干啊，真是干的，阿头这么进来帮忙了。好，好干好干。过来时候，你们对象是在一家看来呢？哎，不散。哦，不散，靠边近的，信了我。没有吧，这个反正是一家都一样的。哦，对呀，哎呀，家里我还没有碰你，不如管这一家。好，没有，没有。小红，你不买，如果再有别的，别的。啊，没有，电视。啊，那小区都没有了啊，都没人，都自己的，其他比哪里？嗯，小区也不有，我俺妈没得啊，我。没有，那家里小的嘛，自己买自己。哦，你妈呀，没人那边的谁弄的？你妈的，他开的公路其他比哪嘛？哎呀，你有两个家里按你啊？你别在家弄啊！好，俺都到了，你那里去拿光嘛？好，好点，到了光嘛？没有，也才弄不光嘛？有没有？哇，说起这也到的啊，对吧？还是干的嘛？俺都光有了嘿。哎呀，让俺都牺牲出来哇！我脑髓，我干过那个皮皮哦，还是够强。嘿，你也不灭了？我灭，我灭没灭了嘛？还是的嘛，谁能顶他皮的？哈哈哈哈哈！还有刚刚弄的那个。那俺那个，你说嘛，一家五口，哪里八五岁，不管是谁，我怀疑我怀疑你哪里来的，他们过来，你家方怎么样？哎呀，没办法，没办法，直接留在那种，那种里边的。
ถ้าเสร็จหมดแล้วก็ไม่มีแก้ปูจองมาเนาะเอ้ยหอบๆเอ้ยถ้าเสร็จหมดแล้วก็ไม่มีไอ้ถ้าเสร็จหมดยอมมาเนาะงั้นดิไปเนี่ยเลยอ๋อนี่โยมไม่ได้อ่ะเนี่ยดองชื่อเนี่ยใส่ปูรู้ไอ้ไล่ล่ะแกเอ้นี่ๆไม่กล้าพูดหรอกว่านี่ไม่กล้าหรอกนี่ไม่กล้าลงไม่เข้าป่าวหลูไปโยมไม่ตัดชินหรอกเอ้าจ้าทําหมดจุบ่ผิดหรอกหลูเนี่ยไหว้หลังมาสู้รู้ โอ้โหกูจะฆ่าคนในไส้นี้มาเนี่ยเพชรๆเพชรตนาเนี่ยปัดตัดไปแล้วคอมมูนิตี้กับมาเลยเนี่ยอะไรไม่ไว้หาจ๋าเลยอ๋อไอ้ล่ะเนี่ยบะเลยกูนี่ก็กูต้องปี้อ่ะเนี่ยฮะเนี่ยเลยฮะป้าวินเจ๋นสว่าเนี่ยตี้ได้มั้ยเนาะเฉยมุคนเนี่ยแก้แย่คนเนี่ยอืมเนี่ยมันตะคู่တော့ไม่เจ๋นอ่ะเนี่ยเต็นไส้ปอมล่ะต้องไม่เป็นเลยฮะโหไม่ใช่ป่าวโหตุ๋มมาเลยตุ๋นอีหนองเลยดูหาวตุ๋มย้ายอีหนองเนี่ยเป็
ည်းလည်းပလဲချစ်တဲ့ချစ်သူနဲ့နောက်တစ်နှစ်လလောက်နေလို့ရှိရင်လက်ထပ်ဖို့အတွက်စီစဉ်ထားမိတာပါ။ဟင်ဟာမင်းကတည်းကလားဟာဟာဒါယူလေးလောက်တာဟာအဲ့ဒါကလည်းအရင်ဆုံးကလူပဲဘုံနေမြေးကြားနေမယ်နေပြီးအလုပ်ကလူပါလေးဆက်ဆင်းတော့ဟုတ်ပြီလားဟဲ့ဟာဆက်ပြီးတော့ဒီလိုဆက်ဆင်းပါဟဲ့အဲ့ဒါလောက်တမ်းပါအဲ့လိုပြရပါဘောကဲချခပ်ပြင်းပြင်းချင်ထမ်းပါအာမင်းတော့ပါပြီနေပြင်းနေပေါ့အနည်းဆုံးငါးကြီးတော့လေပွဲစားတွေရောဝေရောင်းတွေရောအကုန်ငိုမလို့ရှိမလို့ဖြစ်နေတော့မင်းကဘယ်ကနေဘယ်လိုပေါ့တို့လာလဲမောက်တိုင်လိုက်ကြည့်စို့ဒီမှာခတ်တုံးတုံးမင်းသားတက်လက်ကိုတွေ့လို့အာရဖတ်တစည်းကျင်းထဲလိုက်15သိန်းလောက်ခိုင်းပါအားကြောင့်မင်းကိုပြစ်စီနောက်မင်းတို့ကောင်နေမင်းတို့ကောင်နေနော်ချားစရာအပေါင်းနဲ့မရှိတော့တော့အေးမင်းသားတွေပဲမင်းတို့လှည့်တာပဲဟာမင်းတို့ကဓာခိုင်နေနင်းရလေမင်းထင်တော့ပါဟိုကမင်းအရေးကြမသွင်းနိုင်ပြန်လာအောင်မှာမင်းအရေးကြမယူမယ်တိန်းတာသွတ်သုံးမနေနဲ့ကဲမင်းတရင်နေတယ်ငါကြားရအောင်ဘလို့ပြချက်ဘလို့ပြရမလဲကွာမင်းတို့ဝင်းချာလာတယ်လို့ပေါ့အထက်ကဖီလုံးဝကြီးတော့အောက်ကမခိုင်းတော့လေအောင်အဲ့လိုပဲစူဘူးအောင်ကြွတယ်နော်မခိုင်းတော့ငါလဲမဟုတ်သေးဘူးလေမင်းတရင်ဆိုတာငါတရင်အဲ့ဒါကိုပြအဲ့လိုပဲအတူတူပဲငါနဲ့အဲ့ဒါနဲ့နော်ဘယ်နဲ့ကွာရှေ့ရမင်းမင်းတို့ကသူကယောက်ျားကိုယောက်ျားလို့မမြင်ဘူးနော်ဘာအိမ်ပေါ်နေကြတာငါကြောက်လာမှတကယ်ကိုခွေးနေမှာပေါ်ပါလေအစ်ဟုတ်ပြီဗျာဘာကြီးလဲဟိုမမကြီးနဲ့ကျွန်တော်အစီလိုက်ရှာပြီးအကြာပြီပြာလိုက်ခပါတော့အစီမလိုက်ဘူးကွာမလိုက်ဘူးအဲ့ဒီရေလေရင်ပိတ်လောင်နေတဲ့ဒုက္ခတဲ့စကမ်းမျိုးပဲမင်းနဲ့ပြန်ငါမလိုက်ဘူးအဲ့လိုမလုပ်ပါနဲ့အစီရဲ့ဟိုမမကြီးရဲ့သူ့အမတွေသူသိနေပါပြီလိုက်ခပါနော်ဟုတ်ငါမလိုက်ဘူးလို့ပြောနေတယ်မင်းမယူကြလေ။ငါချရပုံမှန်မှမရေးမရေးနဲ့ရက်နိုင်တယ်။ငါ့အောင်စိတ်ပူစရာမလိုဘူး။နော်။ပြန်တော့ပါရော။အစိ။ပြန်ပြန်လိုက်ကြ။ပြန်မပြန်တော့ငါ့အောင်စိတ်တော့မလိုနဲ့။တော။အစိ။ပြန်လိုက်ကြပါ။ဘယ်တော့ဘာပြောမလဲ။ဆက်ကတာဆက်ဆုံးပါကကျွန်တော်ကိုတွင်စိတ်ကိုတွေးခဲ့ဖို့မှာပြန်ပြီးမခေါ်ခဲ့ဘူးလားကိုပဲရလဲခေါ်တာဖို့မမကြီးရယ်သူကပြောတယ်လေးဘက်လေးလံပိတ်ထားတဲ့ဒုက္ခစကန်းအဲ့ဒါလေးပြောပြီး ready ပဲတောင်းပြီးအာလူယုံနေပြီးရတာအတိမရှိဘူးကွာအဲ့ဒါတော့ဟုတ်တယ်ဟာဆရာလေးဆရာဘုံမြင့်နေဟွဘာလို့တူတယ်ခင်ဗျာသိလားတို့တို့လမ်းတရားလေးနှကန်းဝင်းကြီးမောင်ဟုံးတဲ့တူကဟဲ့ဟုတ်ပြီအဲတော့တော့ချိန်ပြည့်အာစီလေးတောက်ပြီးတခါတလေလေး red level လေးတောက်တာဝင်ရမြည်ရင်ဟဲ့လားဟမ်ပေါ့ဦးလေးကွာမင်းရဲ့ဒီ red level နဲ့ကြာတာသူနဲ့ like ပတ်တဲ့အမျိုးဆိုတာကြီးအဲ့ဒါပဲဟုတ်ကဲ့ဟုတ်ဒါဆိုရင်မင်းတို့က red level တိုက်တယ်မင်းတို့အမျိုးမျိုးတင်တယ်ဆိုရင်ကိုယ့်ရဲ့တကူမာကိုယ့်ဘက်ကတခါတယ်ရှင်းဟုတ်ပြီလားဟုတ်နော်ဟဲ့လောကကြီးမှာစေတနာတရားဆိုတာအရေးကြီးအဲ့ဒီစေတနာလို့မင်းအဆုံးအဆုံးတည်းရောက်လွတ်လွတ်ဆန်းမှာပါအားမင်းရဲ့ဆုံးဆုံးနေလို့ဟုတ်လားဟုတ်ငါလည်းမင်းတို့တခါလေးပြောမယ်အဲ့ဒီဝက်လီပဲရလေလေမင်းတို့ငါစီစဉ်တာရှိတယ်လို့ငါပတ်စံနဲ့ဝယ်တိုက်တာလည်းမဟုတ်ဘူးလက်ဆောင်ရတာလို့တိုက်တာရှင်းပြီလားအာအဲ့ဒါကြောင့်မို့ဘွာဒီအဲ့ချုံတဝက်ခါတဝက်ပြင့်တယ်ရောဟာတရားအဲ့ဆိုရင်မင်းဘာလို့တင်းစိုက်ကိုတခါလေးခေါ်မလားခေါ်လာလေဘာလို့သူခဏဆိုပြီးထွက်သွားဦးလေးလမ်းမလားဘယ်တဲ့အေးပေါ့
ခုတော့ဒီကောင်ကိုပုံစံကြည့်ရတာလေတမမိုက်တူလေဒီကောင်မိမနဲ့ပြဿနာတက်ပြီးတော့အိမ်ဘဝဆင်းလာဒီကောင်ပောက်ရည်ချောက်လို့ဒုက္ခပဲခင်ဗျရောင်းရခုတော့စိတ်လိမ့်ကြီးဒီကနာသူမိမောက်သူစိတ်နာနေတာမရမဖြစ်နိုင်ဘူးဒီကောင်ကသူမိမောက်ကိုအရန်ချက်သူအခိုက်အတန့်စိတ်ကောက်နေတာပဲဖြစ်တယ်ဟာဟုတ်တယ်ဟေးအဲ့တိုင်းပဲဖြစ်ပါသေးလို့ပဲဆုတောင်းပါဟဲ့ဟဲ့ဒါရီကဘုန်းကြီးရတော့ဘုန်းမစစ်ပါဘူးဟိုအကူကြီးလေးတစ်ခုတောင်းနေပါဟာဩအူလေးရဲ့နှကောင်ခွဲစိတ်ဖို့အတွက်ဒါလိုနေလို့ဟုတ်တယ်ဟုတ်ပါဘူးဘာလို့ပြောလဲဘာလို့ပြောလဲဘာလို့ပြောလဲနောက်ပါလေနောက်ပါလေအတီးကြောတာပါဟာလေဟိုအဲ့ဒါနောက်ပါမဟုတ်အရေးကြီးလို့ပြင်စိတ်ရောပြင်စိတ်ပြင်စိတ်ဟဲ့ဘယ်တိဘယ်တိဟာဟာအဲ့လိုကြီးတော့မလုပ်နဲ့လေကွာမင်းတို့နဲ့တော်တော်များများမင်းတို့သိလို့သိရမလို့ဆောက်ပါအရေးကြီးလို့ပါဟာအရေးကြီးလို့အေးဘာလို့အရေးကြီးလဲဘာအရေးကြီးလဲဆိုသူ့ရဲ့မိမကွာသူ့စိတ်နဲ့တပိမိတလေးလေးပြီးမစားနိုင်ပြီးနေပြီးအဲ့ရတယ်လဲနေလို့အဲသူတို့ဂျင်းလာမထင်ရောသူတို့ကတင်သိကိုပြန်ပြောမယ်ဆိုတာသိလို့ဂျင်းလာထင်တာမှန်တယ်မဟုတ်ပါဘူးကွာတကယ်ကိုအဲ့ရတယ်လဲနေလို့ပါဟုတ်အချိန်နေရပါတယ်တော်တော်လေးကိုစိုးနေတာဟိုအဲ့လောက်ထိတော့လည်းမဟုတ်ပါဘူးအခုကဟိုအဲ့ရတယ်လဲနေအဆင်းလောက်နေတယ်ဟိုအဲ့ဒါသူ့ကိုပြည့်စေချင်တာတို့တို့ကြောက်ကြလားမယုံဆိုဘင်းတို့လိုက်ကြည့်တယ်အေးဟာအေးဦးလေးအခုတော့မလိုက်နိုင်ဘူးလားရက်တောင်းတယ်ဟုတ်တယ်ဟုတ်တယ်အဲဟုတ်မဟုတ်မနေ့ကညရင်ကျွန်တော်တို့ရောက်လာကြည့်မယ်ဟုတ်ပြီဟုတ်ဟုတ်တကယ်တော့ဟောတကယ်ရောယောက်ျားလားခင်ဗျာဟုတ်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 ဟိုအုပ်ကန်လေးကပလင်းလေးနဲ့ကစူလာတယ်ဟုတ်ဒီကလေးပဲလို့စူတယ်တော့တူတာဘူးပါဘူးသွားတာဆုံးကောင်းသေးပါဘူးစီကူတည်းစိတ်နဲ့ပတ်သက်ပြီးသူမှမအိနိုင်မစားနိုင်တမန်မန်တထူတွေဖြစ်ပြီးအရာတွေလဲလဲဆက်ဖြစ်သွားတာဒီကကျွန်တော်လည်းစိတ်မကောင်းဘူးဟိုကျွန်တော်တို့တင်းစိတ်ကိုမတွေ့တဲ့အောင်ရှာပြီးတော့ဖြောင်းပြပြီးတော့ဟာကောင်းတာဗောမင်းတို့တငယ်ချင်းတွေပြောတာသူလက်ခံပါပါစိတ်ချပါကျွန်တော်ဒီချပြောလိုက်ပါဟောကျွန်တော်တို့သွားလို့မလားအာလာလာချာတိလာလာတော့ဟောဟဲ့တင်းစိတ်ဟိုခင်မမကြီးကမင်းစိတ်နဲ့ဒီအရာတွေမှာဘုံဘုံလဲနေရမင်းလည်းအကုန်ယုံတာပဲနော်အဲ့ဒါမင်းလုရှင်ရိုက်နေမင်းကလည်းဖျောက်လုရှင်ရိုက်နေတာမဟုတ်ဘူးငါတို့မျက်စိနဲ့တအံ့ညီခဲ့တာဟုတ်တယ်ကွာဒီလေမင်းအိမ်ပြန်လိုက်ပါကွာနော်ဒီအောင်ရအောင်မင်းကတော့အဲ့ဒါတော့မတိုက်တော့နဲ့သူ့ကြောင့်ငါအရှက်ကြီးပွဲပြီးတော့နောက်ထပ်ပွဲစီကငါ့မှာအရှက်အပူမပါဘူးကွာနော်မပြန်ဘူးအခုဆိုရင်သူလည်းနောင်နာရနေပါပြီကွာအိမ်ပြန်ပြီးတောင်းတောင်အပြန်လဲဆွေးနွေးလိုက်ရင်အားလုံးအဆင်ပြေသွားမှာပါဟုတ်ပါလေဟုတ်လေဆွေးနွေးရအောင်ဟာငါသုံးဖြည့်ချက်ချက်ငါအဲ့အိမ်ကဆင်းလာတာတောက်ပြစေအခုလိုဖြစ်တဲ့ကိစ္စမင်းမားတာဟုတ်တယ်မင်းမားလို့ဖြစ်တာနော်မင်းရင်တော့သူ့အရာရာအားလုံးရှော့ပေးတယ်လက်ရောတယ်ဟုတ်တယ်ညောငါရှော့ပေးရမှာငါသူ့ချစ်လို့ချစ်လို့လို့ငါအလိုလိုက်မိအဲ့ဒါကို तू ကအခွင့်အရေးပြီးငါ့ကိုနိုင်တဲ့စီစဉ်ပြူတာကွာမင်းကလည်းစစ်တယ်ဆိုတဲ့ဟာကြီးနဲ့အကြောင်းပြချက်မလုတ်ဆန်းပါနဲ့ကွာဒီမှာဟဲ့မိမကိုကြောက်တဲ့ယောက်ျားတိုင်းမှာအားနဲ့ကျတခုရှိလို့ရှိတယ်အေးအဲ့ဒါမင်းစိတ်တက်ပြော့ညံလို့ဟာမင်းလဲမင်းမလဲငါအရင်တော့စိတ်တက်ပြော့ညံအခုငါစိတ်တက်ကမာတယ်တော်တော်မာတာနော်ဒီမှာမင်းတို့ငါ့ကိုကြိုက်တယ်လို့ပြောပြအဲ့ဒီအိမ်ပေါ်ကမပြန်ဘူးကွာကဲမင်းတို့ကမင်းတို့ငါ့ကိုအဲ့ဒီအကြောင်းဆက်ပြောရင်ငါပလိမ့်ကြီးထိုးတော့မှာဟာလုံးလုံးမလုပ်ပါနဲ့ကွာလုံးလုံးမလုပ်ပါနဲ့ကွာပြောရမယ်ပြောမယ်ပြောမယ်တော့ပြောတယ်တော့ပြောရငါအဲ့ကြောင့်ထပ်ပြောရင်ငါငူးပါ။ဟဲ့ငူးတယ်တော့စိတ်ကကားတယ်ကွာ။ငါမာလဲမို့လေပြော့လဲမို့လေမင်းငါငါမိုးချင်တာပြီးတော့ပဲ။တော့ရဲ့လည်းပဲ။ကြောက်ပါရှိသေးတယ်ဒီ။မရောမင်းမထည့်ငါငူးပါကွာ။ဟာရဲ့ကျွန်တော်ကညားနေပြီတော့။မထည့်ပါရော။ရမယ်။မနေ့တည်းကမင်းပါငါငူးနေတာ။ဟိုတယ်မှာ။Oh.
ဟဲ့ရရော့သမီးလေးပါလေစားလိုက်အောင်နော်ဟောရစားပြီးတော့ပကံမဲ့တို့မင်းစေးလိုက်တော့ကငါအရန်အစ်ဂျင်ကိုကျိုးလိုက်တော့နော်ယူစားကုန်လားရှင်ပါပါ။နောက်ဆိုလို့ရှိရင်ကျမအရက်ပလင်းဝယ်ထားမယ်။ရှင်ရခင်မင်းမစားခင်အရက်သုံးပတ်တိုက်မယ်။ရှင်အင်းရရက်ပဲတောင်းအပြင်မှာလုံးဝမနှောက်ပါဘူဒီကမင်းကိုမရရအောင်ပြန်ခေါ်လာခဲ့ပါဆိုလို့ငါတို့ဒီလိုလျှော့လိုက်တာကွာတော်ရကျွန်တော်ထပ်ပြီးတော့အရှက်မကွဲပြရစေနဲ့ဩမင်းရလေကွာမင်းကိုအားလုံးကနားလည်ပြီးသားပါကွာဟဲ့ရုံးဝဝန်ထမ်းနေအောင်ကွာမင်းကိုပြန်လာစေချင်တယ်ကွာမင်းလေကွာငါဒီမှာအဆင်ပြေနေပြီကွာငါအဲ့ဘက်ကိုပြန်မလာချင်ဘူးငါအဲ့လူရှိပြန်မသွားချင်ဘူးကွာမင်းရလေကွာဟိုဒီမှာလဲငါတို့ရှိနေပဲဘုံမင်းရုံးစင်းမှာငါတို့ဆက်နေတော့ဟုတ်ပြီကွာဘုံမင်းကုမ္ပဏီမှာအလုပ်ပြန်လုပ်တာမလုပ်တာတဲ့ငါတို့ကတော့ဒီခင်မမကြီးစီပြင်စီစင်းမင်းရအဲ့မင်းမစီကိုငါမပြန်ပါဘူးလို့မင်းတို့ဘယ်နှခါပြောရမှာလဲဟုတ်တယ်ကွာအခုဆိုရင်ခင်မမကြီးရတယ်မင်းကိုလွမ်းနေစင်းနေအေးရတယ်လဲနေပြီတိစိငါတော့ကွာအိမ်တော်တစ်ခုလိုလဲကူနေတော့မပြည့်စည်စေချင်ဘူးကမမကြီးလေအခုချိန်လောက်ဆိုသူ့မောက်သူတည်နေလောက်ပါရန်သူလောက်မှာကွာအလံပြူပြရင်ကြည်ရရတယ်မင်းတော့ရန်သူလောက်မှာပါတယောက်နဲ့တယောက်အပြန်အလှန်နားလည်မှုယူလိုက်ရင်အားလုံးအေးစိတ်ပြောဟဲ့ဘာလို့လဲဘာလို့လဲခုချင်းကငါ့ဘဝအတွက်ငါတည်တည်ချာချာစဉ်းစားဆုံးဖြတ်ရမယ်ချင်ရောငါ့ဘဝကိခင်မမကြီးမပါဘဲနဲ့ငါတယောက်တည်းရှိဆက်ရှောင်ဒါမှမဟုတ်ငါသူ့စီကိုပြန်သွားရမယ်စဉ်းစားတည်စီစဉ်းစားဟဲ့အာဘူးဒီမိုင်းမကန်နေရတာနင်းလဲဟုတ်ပါတယ်အာစီရဲ့ဟုတ်အာစီဘက်ကလေနားလဲခွန့်လို့ပြီးတော့ပြန်လိုက်ခဲ့ပါလို့ဟုတ်အုတ်ကန်ထဲမှာအလုံးနဲ့ဆက်လို့ရှိရင်ကျွန်တော်စိတ်နာတာဟဲ့အဲ့လိုမျိုးလဲလေအချက်ဖူးတောက်ဖို့မလိုတော့ပါဘူးဟုတ်ခင်ဗျလေဟိုတဆက်ကလုံးဝမချုပ်ချယ်တော့ဘူးဆိုဆိုပြီးတော့လဲခရီးပေးပါမယ်နော်ပြန်လိုက်ခဲ့ပါနော်နော်ကဲပါအာစီရဲ့ကိုယ့်အင်ကိုယ့်ရတော့ဘေးဟာမှမလို့ထွက်ပါဘူးပြန်လိုက်ခဲ့ပါနော်အာစီမင်းတို့တကယ်မကျုပ်ချေတော့ဘူးမကျုပ်ချေတော့ပါဘူးတဆေရဲ့မသိကြရနော်သိကြပါရဲ့ဘယ်ခေါ်လဲမလေးနဲ့မဆွဲတော့ပါဘူးတဆေရဲ့ပြန်လိုက်ခဲ့ပါနော်အဲ့လိုဆိုရင်ငါဖိုက်ခင်မလားကိုတဆေတကယ်ပြောနေရလားဘာသာလေးတော့ကိုတဆေရဲ့ဒီပလင်းကတော့ဘင်းရဲ့နော်ဒါကလည်းဘင်းရဲ့မကူပြရလေလူတင်ပါလားတင်ပါကျမကြီးမင်းအခုငါ့ရှိမှာဒူးထောက်လိုက်စမ်းထောက်ဟမ်ကျမကြီးမင်းဘာတတ်နေလဲမင်းငါ့ကိုတတ်လို့အနံ့ကျင်လာတာငါ့ကိုတတ်လို့မင်းဖိနေတာဒီနေ့ငါလည်းပဲဒီမှာဒီနေ့ရစပြီးတော့မင်းတော့ဘာတစ်ခုမှလာနေတယ်
မင်းငါ့ကိုလာပြောတဲ့နေရာမင်းငိုင်းဝင်နေဆင်းရတဲ့နေပဲမှတ်တာကိုတိုင်ဆိုင်ကအဲ့လိုမျိုးမလုပ်ပါနဲ့နော်ဒီမှာတောင်းမှမှာအဲ့လိုမျိုးမလုပ်ပါနဲ့နော်အဲ့ဒါပဲဟမ်မင်းငါ့ကိုကိုတိုင်တောင်းမှနဲ့ဟဲ့လားမရတော့ဘူးဆင်းငိုင်းရတယ်အခုဆင်းဟောမလုံးပါတော့ကိုတိုင်ဆိုင်ကဒီမှာကိုတိုင်ဆိုင်ကိုမခွဲနိုင်လို့ပါမလုံးပါနဲ့နော်မလုံးပါနဲ့တင်းစိတင်းစိဒီကအိမ်မက်မဟုတ်ဘူးဒီကတကယ်ဖြစ်နေတာကျမကြီးမင်းငိုင်းဝင်အခုဆင်းပါစေဝါမေဘူးစေသွားတော့ဟမ်တတ်မလားတင်းစိမောတင်းစိဟမ်အာဟမ်ဟမ်ပါလေဟမ်ဟမ်ဟမ်ရှင်ရုံးကနေပြန်လာပြီဒီမှာမူးယူနေအိတ်နေပြန်ပြီလားဘာမှမဟုတ်ပါဘူးရှင်အိမ်မက်တွေမက်နေရဲ့မလားအိမ်မက်ထဲမှာရှင်ကကျမကိုဒူးခောက်ခိုင်းမယ်နော်ကျမကိုအိမ်မဆင်းခိုင်းမယ်မဆင်းလို့ရှင်ရှင်ကျမကိုဒုံးနဲ့ရိုက်မယ်ရှင်အဲ့အိမ်မက်နေရမလားဟုတ်လေနင်ဒါအိမ်မက်ရတယ်ချစ်တည်ကြလားအခဲနော်ဒီမှာရှင်ဘယ်တော့မှကျမကိုအနိုင်ယူဖို့မကြိုးစားဘူးအားရက